Ibawama Sawoni Sayiki Teka Dibuaga Lundwaro Mimido Yoyame Bawago The Mew Maho, the Mew Gondo Bawama Yonangu Yeji Yilo Dawa Gongalajunle Same Chaya O Bawamiazwa เนี่ยสิครับตรุรกองผิดไปแล้วไม่ผู่นิพพานยับบ่อี้ทีแล้วไอ้อี้ฤทธิ์ฮะคุณเนี่ยก็จุษาทํามาผิดเจตุงก็ตรุรกองนี่อาจารย์ตรุบาลุเบลุนี้เนี่ยจุษาไหนจะดุรู้สรุปพ่อนี้ตรุรกองอลองเลยอ่ะสิ นอกลาแม่บวชไปก็เมียนได้กูปาวิโลเมียนลงรู้สรแล้วตะชู่ก็เล็ดด้วยอภิเษกเนี่ยเมียนเนี่ยไอ้เล็ดด้วยอภิเษกเนี่ยเมียนได้ปกกูนี่ก็ใต้จุษาดาปะตูรวยเล็ดด้วยอภิเษกเนี่ยเมียนลงจุษาจะตะดงรู้สรโหเอาไปก็ที่เต็มมีเม้งกูเนเนกะนี่โหเปลี่ยนตริทายา เตมีเม้นสุดะพระอาหลังปู่กูฮะเตมีเม้นบวชไม่อยากเห็นดุงกะที่นับบีมาเอ่อนับบีไม่อยากเห็นดุงกะเงยมาที่เงยไม่อยากเห็นดุงกะจึงเป็นบวชทีนี้เตมีเม้นตากะนี่ เออบวชยောက်ลาတော့ดาซากะลีตะละหลอกบะหลอกตะละอยวยกะลีมาตะโลเวเออเอ้ยพี่รอหนีดุเอ้ยยากะนูหลุเม็ดลงกะลีพ่นไล่တော့อโปมาชี้อยู่จีเมียนชี้อยู่จีเมียนတော့ตูชี้ห้องน้องผิดดิเปียนตริยะตั้วไล่อ๋องะชี้อยู่จีดิยောက်นี่เปียนพี่กู เจดงก็ทิพย์ช่องแก่ลูกเอ่อชินบยินลุกแก่ลูกโทชินบยินบวชมาไม่ติดไม่ดอดาฤตั้งดูปีตาอัตแต่ลูกถูพี่တော့နှိပ်กั่วရတယ်กิสสาฤบาฤบาတွေ့ပြီးတော့น่ะชินบยินลุกแก่တယ်အတွက်အနှစ် 1000ကြီးလာပြန်ပါပဲကောလို့ဒီလိုတွေးပြီးတော့ကလေးကလေးလေးညှို့သွားလိုက်တာဟိုပန်းကလေးညှို့နေတယ်လို့အဲ့ဒီတော့မှဟိုတိကျဆောင်နဲ့သမီးကကျဲတုံးကမိဘဖြစ်ဘူးလို့ငါသာတိပြူကြီးကိုမလိုခြင်းလို့ရှိရင်တင်းနန်းကိုမလိုခြင်းလို့ရှိရင်အာအာကလေး လမ်းမသွားနိုင်တဲ့အဆွန်ကလေးနားမကြတဲ့အထိုင်းကလေးအဲ့ဒါလို့ဟန်ဆောင်လိုက်ပါအအကိုထီးနှမ်းမအပ်ပါဘူးအဆွန်အထိုင်းကိုထီးနှမ်းမအပ်ပါဘူးလို့အဲ့လိုပြောတော့မှသဘောကျပြီးတော့ခဏိကစပြီးငါအယောင်ဆွန့်ယောင်နားပင်းယောင်ဆောင်မယ်လို့ဒိဋ္ဌံလိုက်တယ် ဘလောက်ကြာတုံးလို့ဆိုတော့တော့မထွက်ရမချင်းဒီတိပြူကမလွတ်မချင်းငါဟန်ဆောင်မယ်လို့သိထားလိုက်တာဆက်ချောင်းရဲ့ကြောက်လွန်းလို့သူသူငါငါအင်မတန်လိုချင်တောင်းတနေတဲ့လောကီအာယုန်ထဲမှာထိတ်တန်းအကြဆုံးဖြစ်တဲ့ရှင်မင်းဘဝကိုတောင်းစွန့်သွားတယ်တမြင်လို့မြင်လို့တကယ်မြင်တော့မနေနိုင်ဘူးတခါ ဘုန်းကြီးတို့ဖရာအလောင်းသာဒိနမင်းဖြစ်တယ်သာဒိနမင်းဖြစ်တော့ကအင်မတန်မှတရားသဖြင့်မင်းပြူပြီးတော့တိုင်းသူပြည်သားတွေလည်းလူကုန်းသူကုန်းတွေဖြစ်အောင်စောင်းရှောက်ပြီးနေတဲ့အတွက်ကြောင့်အဖိုးကြီးတွေအဖွားကြီးတွေအရင်သေးသွားကြဟိုတာဝရင်သာနတ်ပြည်ရောက် Now, a poor day, a poor day, they do a ya, Dowry Nana be yaw.
ตาริณานัตติจาတော့သူတို့ကပြောကြတယ်လို့တို့မင်းတရားရဲ့ကျေးဇူးကြောင့်ကောင်းကောင်းနေခဲ့တာခုနတ်ပြီမှာချမ်းသာလိုက်တာဘုရားကလည်းအာကျုပ်လည်းမင်းတရားရဲ့ကျေးဇူးကြောင့်နဲ့တာရိဏမင်းကြီးပြောလိုက်ကြတာဟိုကကျေးဇူးပြောဒီကကျေးဇူးပြောအဲ့ဒါနဲ့ရှင်ဘုရင်နဲ့တကွနတ်အမြားကတာရိဏမင်းကြီးကိုခုဟောတရားမင်းနဲ့တကွနတ်အမြားက ตาลีนามินจีကိုကြီးကြီးကျင်ကျတွေ့ကျင်ကျတယ်တက်လောက်သူတော်ကောင်းတဲ့နတ်ဒီရှင်ပြီနတ်ပြီပင်ကြဆူရဲလို့ဆိုပြီးတော့မာတလိကိုအပင်ခိုင်းလို့နတ်ပြီရောက်လာတော့နတ်ပြီစီစိန်နဲ့နေတယ်နတ်ပြီကိုနတ်တွေတရားဟောတယ်အဲ့လိုနေရာကနောက်တော့အတော်လေးကြာတော့နတ်ပြီပြင်းလာညှင်းွေလာ အဲ့ဒီညင်းွေးတဲ့အခါကျတော့ပြန်တော့မယ်လို့ပြောတော့တရားမင်းကလေပါအောင်အချင်းမင်းရဲ့ဘုံကံကုံလို့ပါကျွန်တော်ဘုံကံနဲ့နတ်ပြည်ကိုစည်းစိမ်ခွဲပြီးတော့ပြေးပါမယ်နတ်ပြည်နေပါအောင်လို့တောင်းပန်တော့မလိုခြင်းဘူးဒီနတ်ပြည်မှာဘုံမိမ့်မှန်တွေနဲ့ဘိမ့်မှန်ပိုင်ရှင်တွေနဲ့နေကြတာတွေကိုကြည့်လိုက်တော့အလုံးကုသိုလ်တွေကြီးဖြစ်ကုသိုလ်ရှင်တွေကြီးဖြစ်နေ ကုသိုလ်ရှင်တွေကဒီလိုကုသိုလ်တွေရဲ့အကျိုးကိုခံစားနေရတာကိုမြင်တော့ကျွန်တော်လည်းပဲအသင်တရားမင်းကပေးတဲ့ကံတဲ့စီစဉ်ကိုမလိုခြင်းဘူးကျွန်တော်ကိုယ်တိုင်ကုသိုလ်တွေကိုပြန်ပြီးတော့ပြုံးမယ်လို့ဆိုပြီးတော့နတ်ပြည်ကိုမနေပဲနဲ့စီစဉ်တွေကိုမယူပဲနဲ့ကုသိုလ်ပြုဖို့ရန်လူပြည်ကိုဆင်းလာတယ်ပြီးတော့လက်တွေ့သမားတွေကတက်တော်ကုသိုလ်ကိုမပြုရမနေနိုင်ဘူးအကုသိုလ်တွေ ပြုမိလို့မှမှားလာတဲ့ပုဂ္ဂိုလ်ဖြစ်တဲ့ဘဝတုန်းကလည်းအကုသိုလ်တွေသိကြောက်တာပဲကုသိုလ်တွေမြင်တဲ့ပုဂ္ဂိုလ်ကြတော့လေကုသိုလ်တွေသိပြုကျင်တာပဲယေဟိတ္တဒါတိကုနေဟိဒေဝတာဒေဝတံကတံမေရှံပိတေသံဝိဇ္ဇန္တိအဟောမေကုဏဝန္တတံဒေဝတာသတုမဟာဝတိန်သာနှင့် နိုင်ဝါချောက်လီပြမပြီဝဲကိုစီစံစားနတ်ပြမများတို့သည်ယေဟိတ္တဒါတိကုနေဟိတ္တဒါတိလမြတုဒ္ဒနှင့်သာဂပညာစင်လာလောက်လုံးအကျင့်ကျေးဇူးဂုဏ်တို့ကြောင့်ဒေဝတံယောဂမကဥပမတွေ့သတ္တောက်ဖွယ်ရေးနေထိုင်ရေးနှင့်မင်းပေစုဒါကင်းစင်ကွာလပြမ၌ရဖြစ်သူ ကဒါဤလူပြေမှစုတေကြလင်ခဏမနေကရောက်ကြရလေကုန်၏ဒေကုနာနတ်ပြမနံကခာမြန်းဖို့သခန်းလောက်လုံးသူခဲ့သူသောကျေးဇူးဂုံတို့သည်မေချံပြီဖရာအကြိုက်တရားလိုက်၍နှစ်ချိုက်ကြီးညိုဤငါကိုမာလီတံဝေဇန္တိအမြဲမပြတ်တတိချက်လျက်မလပုံသေးရှိကြပေကုန်၏မေချံငါဤ ကုဏဝန္တာတာတရားသီလမြတ်သူတနှင့်သာဂပညာစင်လာလောက်လုံးဂုံပေါင်းစုံသည်ဤဖြစ်သည်အဟောဝဒတမလွန်ရေကြံတိုင်းဧဘုလေးလေးပင်ပင်အစဉ်မျိုးမှန်အောအဖို့တံလေစွာတကားယေဟိတ္တဒါတိကုနေဟိ တဒါတဒါသီလမြတ်သူတနှင့်သာဂပညာစင်လာလောက်တုံအကျဉ်းကျေးဇူးဂုံတို့ကြောင့်ကိုယ်ကိုယ်ကိုတွေးကြည့်ရငါတရားတရားဘလောက်ကောင်းငါတရားတရားဟာဘယ်ထိအောင်ယုံကြည်ချက်ရှိသလဲလို့ကိုယ့်ကိုယ်ကိုတွေးကြည့်ရယုံနဲ့ယုံကြည်ရ အကျဉ်းစားစဉ်းစားပြီးတော့ကြည့်လိုက်လို့ရှိရင်ဟောကံဟာတော်တော်ထမ်းကျပါလားတို့ပတ်ဝန်းကျင်ကိုကြည့်လိုက်လို့ရှိရင်တမိတဖာတဲ့ကပေါက်ခွားတဲ့သားတွေတမိတွေရုပ်အချင်းရုပ်အရင်းအချင်းချင်းမတူးကြဘူးတချို့ကတန်တန်ရှင်းရှင်းရှိတယ်တချို့ကအယုတ်ဆိုးတယ် စိတ်အနေထားချင်းမတူးကြဘူးဒီမိဒီဖကဆုံးမပြီးတော့ပေးတာဒါပေမဲ့လို့
တယောက်ကတော့စိတ်နေစိတ်တာကောင်းတယ်ထိုးတယောက်ကစိတ်နေစိတ်တာတော်ရုံကလေးရှိတယ်ဟိုတယောက်ကစိတ်နေစိတ်တာညံ့တယ်တမိတဖာတဲ့တဆွဲတမျိုးတဲ့အဲ့ဒါဟာတောင်မှစိတ်ချင်းမတူဘူးညံပညာကြပြန်တော့လေတယောက်ကကောင်းတယ်တယောက်ကနေတယ်ဒါရီဟာဘာကွာနေတုံးတို့ဆိုရင်တော့ဟိုရှေးတုန်းကမိမိတို့ပြုတ်လာတဲ့ စိတ်ဓာတ်တွေကမိမိတို့ပြုတ်လာတဲ့ကံတွေကမိမိတို့တဏ္ဍာမှာလာပြီးတော့ပါနေလို့အဲ့ဒီကံတွေကြောင့်ရှေးကပြုတ်ထားတဲ့အကောင်းအဆိုးတွေကြောင့်ဒီမှာလာပြီးတော့အကောင်းအဆိုးကွဲကြရတယ်တတ္တကယုံကြည်ဖို့ယုံကြည်ကံနဲ့ကံရဲ့ပြုတ်ယုံကြည်ဖို့တို့ဒီဘဝကိုမရောက်ခြင်းတုန်းကဟိုးလွန်ခဲ့တဲ့ဘဝတွေများစွာရှိပေလိမ့်မယ်ခု အထိုင်လျောက်ကံကောင်းထောက်မလိုက်လို့ဒီမိဒီဖနဲ့ဒီဆွေဒီမျိုးနဲ့ဒီရဒီပါမှာကုသိုလ်ကောင်းမှုဟာကုသိုလ်ကောင်းမှုမှနားလဲတယ်မကောင်းတာတွေကိုမကောင်းတဲ့အကုသိုလ်တွေမှနားလဲတယ်လူလိမ္မာတွေဆိုတဲ့ဥစ္စာပဲလို့လူတွေကိုလိမ္မာတယ်လို့ဆိုတယ်အဲ့ဒါတွေယုံကြည်ပြီးတော့နေတဲ့ပုဂ္ဂိုလ်ရဲ့စိတ်ထားတတ္တတရားပါနေတယ်သူဟာအကယ်၍များပေါ့လေ ငါးပါးသီလကိုမှမလုံလိုက်ပဲနဲ့ချွတ်ချွတ်ကြော်ကြော်နေလိုက်လို့ရှိရင်အိုးလာမဲ့ဘဝဟာစိတ်မချရဘူးလာမဲ့ဘဝမှာဘာနာတိပါဒကြောင့်မကောင်းတဲ့အကျိုးတွေပေးမဲ့စသည်အပြင်တွေးပြီးတော့သီလချင်းမတူလို့တယောက်တယောက်ကျိုးစင်းချင်းသူပေးမဲ့လို့အကျိုးပေးချင်းမတူဘူးအမျိုးအစွေးချင်းသူပေးမဲ့လို့အကျိုးပေးချင်းမတူဘူး တယောက်ကကြမ်းမာရေးကောင်းတယ်တယောက်ကကြမ်းမာရေးမကောင်းဘူးဒီမိဒီဖနဲ့ဒီအစွဲဒီအမျိုးနဲ့ဒီအစားအသောက်နဲ့စားတော့ကြီးအဲ့ဒါဒီဖာကွာလာလေရှေးတုန်းကသီလရှိတာနဲ့မရှိတာနဲ့ကွာလာပေလိမ့်ယုံကြည်မှုကယုံကြည်မှုကယေဟိတ္တဒါတိကုနေဟိတ္တဒါသီလမြတ်တုတာနဲ့သူအကြမြင်များတယ်ဆိုတဲ့ဥစ္စာတန်ဖိုးရှိလိုက်တန်ဖိုးရှိလိုက် သူအလူတကာများပဲကြည်အောင်တော့အကြမြင်နဲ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 သွားတဲ့သူတွေဟာဆိုပါတော့ပေါ့အလူဒါနာပြုသူများပြုလို့အလူဒါနာပြုတယ်ပြုတယ်သာဆိုတယ်တော်တော်ကြတော့သူအလူဒါနာစစ်ကြည့်လိုက်တော့စိတ်နေစိတ်သားကမကောင်းတာနဲ့ပစ္စည်းဥစ္စာတွေရှားရဖွေးရတာကမတော်တာနဲ့ ဒီအလူဒါနာအတွင်းမှာစိတ်ဆင်းရဲရဒါတွေနဲ့စိတ်ဆိုးရဒါတွေနဲ့အော်ဒါနာပြုတယ်လို့ပစ္စည်းတွေသာအကုန်ခံလိုက်တွေ့အကုသူတွေအများကြီးဒီဒါနာထဲမှာချမ်းရနေပါဘကောမြင်ရတယ်မြင်ရတယ်တော်တော်နားလေတဲ့ပုဂ္ဂိုလ်တွေကအလူဒါနာပြုတဲ့အခါစိတ်ချမ်းသာဖို့အရေးကြီးအလူဒါနာပြုတဲ့အခါမှာစိတ်ကြီးဖို့အရေးကြီးတယ်ဘေးပါဝန်ကျင်ကနားလေတဲ့သူတွေကလည်းပဲအိုးအလူဒကာတွေစိတ်မဆင်းရဲစ
ဒီလိုမျိုးကြီးတွေကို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 
tu da ne saga binya. Ere lo jami miyaro. A piu bin te kaungu, piu bin yare dure gale wanta pido piu bin yare. Wamiya wanta piu bin yare. Do le di ten kuduri miyaji ya toara velu. Telo ne miyone piu bin yare. Era a jami bhutu da. Sabi bhutu da re, lujidu ma bhutu da re. เสียกองตมากองတို့ရဲ့ဘုဒ္ဓတရားတွေကရလာတော့စိတ်တွေလေးကောင်းတဲ့ကောင်းတဲ့ပုဂ္ဂိုလ်တွေဝိုင်းရံပြီးတော့ကုသိုလ်ပြုရတယ်ကုသိုလ်ရှင်တွေမှာစိတ်ချမ်းသာလို့အဲတရားတရားတွေတို့လို့ကုသိုလ်စေတနာတွေမြားလို့စိတ်ကောင်းသွားတယ်ရေဟိတ္တဓာတိကုနေဟိတ္တဓာတိလာမြတ်သူတန်နဲ့စာကပညာဆွန့်ကျက်ပေးကံ โอ้ชีดุงกะตูรอก้องจีติเหมี่ยงส่งแจ้ไปกันไล่ตาพญาหลองญีญันตะบวะดุงกะกิ้งกาเมกันมาอูรีทําไมอูรีเตะพี่รอลาลาทะเพญญุ่ยหวาเนเปอะญุ่มญุกะลาลาทะเพญรีตะคะเรเฉ็ดพี่รอจ้วยนี่ดาเปเอตะหลองญาจ้วยเสียจะเดตะหลองญาหลู่จะเดส่งแจ้ไปกันหมู่รี
ye yaw lai ya da ne sik ya twei lo tai pi lo thet tan la de naw pinya ne sa pi lo chi lai do a ti a lein ma re do lein ma ma saka pyo li kaung kaung pyo no ko ne ywe bi me lo saka pyo kaung kaung pyo le di saka be tu da ba na win da be jan jan tan tan pyo lo le di saka be di a ti pe pe ya de do chu chu ta ta pyo me no ໂຕເລດີຂະຫນາກູຈີ້ຫາດີກູແຍ່ຊ້ຳຕາຍີຕາຫມໍບູປາວົນຈင်းແຍ່ຊວຍແດມິໂອແດຊ້ຳຕາຍີອောက်ກະກະເລແດຊ້ຳຕາຍີອັດແຕກະລູຈີ້ແດຊ້ຳຕາຍີປາວົນຈင်းໄມ້ຊວຍຕຶງຄະແດຊ້ຳຕາຍີງັດແດຍາອຈ້ອງຢູ່ປີດໍງະເລດເດເລລောက်ອຈ້ອງຢູ່ປີດໍປາວົນຈင်းຊ້ຳຕາແດຊໍຍິນບະລောက်ກ້ອງແລ້ນະປິນຍາກະອະເລມາກະຍີຫີຕັດຕາດີກູເນຫີຕັດຕາທີລະມຍະຕຸດານິນ สากะปัญญาสิ้นลาหลอกลงอัจฉิเจสุกุณโลยาวเทวดันโยกมกอุบมตวยสัตว์ตอกเผยเยณีไถเยนิมิ้นเปสุดากินสินกว่าละปิมานัยยะผิดตุกะดาอีลุปิมาสุติจะลินขณะมณีกะยอกจะยาลีกุมีเตอีตระเตยะตมะฤปอติอะเหลมะตมะฤปอตะโลสนเจเปกันเนตุฤปอ ဒီဘဝကသူ့တည်ပြီးဆိုလို့ရှိရင်ဟုတ်ချက်ချင်းပုံမှာနတ်ပြမှာနတ်တွေဖြစ်ကြတယ်အကျင့်ကောင်းလို့ဇန်တွေရတဲ့ပုဂ္ဂိုလ်တွေကပြမှာတွေဖြစ်ကြတယ်တေဝတံယောဂမကဥပမတွင်စားတော့ဖွယ်ရေးနေထိုင်ရေးနှင့်မင်းပေဆိုတာကင်းစင်กว่าလက်ပြမှာနိုင်ရဖြစ်သူကတာဤလူပြမှာသူ့တည်ကြလင်ခဏမနေကရောက်ကြရလေကုန်ပြီ เดกุณานัพพยมานังกัคคะเมญโพสะคันหลอกลงโทแก่ตัวตัวเจตสุกุณโตติเมชันปีพยาอัจจัยเตยะไลวิอาศัยนิดโลอิงะกุมาลีตันเวสันติอเมมะปยาตติชะลิยะมะละปุงติสิจะเวกุญีตุ้ยจิรเตวะเมวันตาชิโหสีสินองค์สาริป้อดากะมาอะเมียวเมียวตอเบยันอันตระเจ้าจ้องญะเสียริ วนเนี่ยมามะชินมะลินเมเนี่ยใส่ซินแยเสียดิสิติตระดาทีละเมียตุฏฐะဆိုတော့စီးစိန်ဥစ္စာတွေကတွေးကြည့်လေချမ်းသာလေတွေးကြည့်လေချမ်းသာလေတော်တော်လေးများကြည့်လို့ဩတဲ့အခါကျတော့သိချမ်းသာတာပဲဘာဖြစ်လို့တော့လို့ဆိုတော့တို့တဘဝပြောင်းရတယ်တဘဝပြောင်းတော့တို့အညံ့စားဘဝမျိုးရောက်မှာမဟုတ်ဘူးအကောင်းစားဘဝတွေရောက်မှာပဲ เอกะดีบวชอ่ะเลยมัสสวะพยาเนี่ยตาธนาเนี่ยจုံเนี่ยบวชหมดเลยมัสสวะพยาตาธนาเนี่ยซะปี้รอยัดอัดเนี่ยวิปัตตนาภาวนาเนี่ยบวชเลยเงเงกะแล้วตู้เฉยเนี่ยตู้เนี่ยมันมันกะเลปเตยะบวชเลยตลอดเลยจี้รอแล้วปูปี้รอกระดุตะไซบวชเลยอตลอดจี้กูโอเรกะจ้ะรอดีเตยาเว้ยด่า သေးပြီးတဲ့အခါမှာသိချရဖို့ဆိုတဲ့ဥစ္စာဒီကအစင်းနဲ့အကုန်လုံးပြင်ရတယ်အရွယ်ကောင်းတုန်းကလိမ္မာရတယ်တော်တော်လေးကြည့်တော့သူကြတန်းကြပေးကြကန်းကြဆွန့်ကျဲကြရတယ်အလိမ္မာကတော့ဒီမှာမရော့ရဘူးတော်တော်လေးကြီးလာတဲ့အခါကျတော့အိုးတို့လေကောင်းတဲ့ကောင်းတဲ့ဟိုဒါနတဲ့လေသီလကသိကောင်းတာပဲနော်သီလတယ်လေဝိပဿနာဘာဝနာကသိကောင်းတာပဲနော်သူတရားမှန်မှန်နှလုံးသွင်းမယ်လို့ဆိုရာက อดอเรจีโลอาชิงยาတော့เตยาเนนี่โลเปียวไลตาสิทธิ์ชำนาญไลตาเยหิตัตถาติกุเนหิตัตถาติลามยตุฏะเนสากะปัญญาสิ้นลาหลอกลงอัจฉิเจสุกุณโลจองဆိုတဲ့အဲ့ဒါလိုကုန်းနဲ့အဲ့ဒါလိုချမ်းသာတဲ့ပုဂ္ဂိုလ်တွေဟာလေရှေးတုန်းကကြည့်ခဲ့ဘုန်းကြီးတို့မြတ်စွာဘုရားရဲ့လက်ရာတော်ရံဖြစ်တဲ့ရှင်သာရိပုတ္တရာတို့ ဟိုသိက္ခုနီမဘက်ကလက်ရာယံဖြစ်တဲ့ခေမာမိဘရာတို့ခေမာထေရီမာတို့ဆိုတဲ့အလောင်းတွေဟာတချိန်တုန်းကဒီရှင်သာရိပုတ္တရာအလောင်းကတန်ရမမင်းကြီးဖြစ်လို့ဟိုခေမာထေရီမာအလောင်းကခေမာဆိုတဲ့မိဘရာဖြစ်တယ်တဲသူတို့မင်းမိဘရာဖြစ်တဲ့ညီညွတ်ကြတဲချမ်းသာကြ ဒီသာသွားသာလာစဉ်းစားလိုက်လို့ရှိရင်ခေမာမိဘရားတို့ကဘွာပေါင်းများစွာလဲသူတို့ကအဆင့်တန်းကောင်းခဲ့ကြစိတ်နေစိတ်ထားလဲတဲကောင်းပုံရတယ်
Tane eri mi beya bawa dunga. Tu tamana do imen met. Sue hen la men ka tu la biro teya ho ni de. Teya na ni imen tema, imen tema. Mane linga ni lao tu bado. Eta lao ti. Now do. ช่วยเห็นน่ะแม่งอ่ะเตียหอบิลุเปลี่ยนตัวได้เฉยจ้ะรอโอ้นิพพานอุ้มไม่เปลี่ยนบาเนี่ยอุ้มสู่ได้อตังกะเลนึกกะถั่วตัวไอ้แม่แท้มาถั่วตัวจันเนี่ยบาวญญ์ก็อชวยยันนี่ก็เอ๊ะอาจารย์มาพยาบาบารุงบาบารุงเนี่ยเปล่าจ้ะรอตูโนล่ะโนล่ะแล้วตูไอ้แม่กะเลตูตะโบจ้ะรอมะนี่ง่ะไอ้แม่แม่บาล่ะ ไอ้แม่แม่บาล่ะง่ามาดิโลดิโลผิดเดโลย่อดันตะหลอกตัวเปล่าไล่ตูต้วยพี่รอสิ้นซะจิตวยเห็นตาหาอำมันจิเมตะโลแลเตยากองกองฮ้อไล่ฮ้อหน่ายไล่เอริตวยเห็นตาเยเตยานายะเยตูใสใสจ้างตามาเวโลใสแท้กะเป็ดพี่รอตวยเห็นตาไอ้แม่แม่เตอาจารย์กูเปล่าอย่าโลสิเยโหชิ้นบะเย็นกะใสพี่รออเยจี้มาบ่ฮู้ ပြီးတော့ရွှေဟင်းသာကိုတရားနာရအောင်သူကြံမပဲဆိုပြီးတော့နင်းမကောင်းဘူးဒါတော့ပရိယေလုံးလိုက်နင်းမကောင်းဘူးလို့ပရိယေလုံးလိုက်တော့အလုံးအခစားလာကြတဲ့အခါမှာမိဖုရားမမြင်တော့ရှင်မြင်ကမိဖုရားကြီးကဟိုနင်းမကောင်းလို့အဆောင်တော်မှာနေရပါတယ်ဆိုတော့ရှင်မြင်ကလာပြီးတော့ဘာဖြစ်တယ်လို့ တို့တို့ရွရွရရမေးတဲ့အခါမှာဒီကျွေးဟင်းသာရဲ့တရားကိုနာကျင်တဲ့ဆန္ဒအပြင်းထန်ဖြစ်နေပါတယ်အဲ့ဒီတရားကိုမနာရလို့ရှိရင်သူဟာပေါ့လေအသက်တောင်စိတ်မချရတဲ့အကြောင်းပြောတော့မင်းတရားကဟိုလူလောကရှိရင်ရမှာပေါ့အဲဘုန်းကြီးကဒီနာစဉ်းစားမိတယ်စာကြည့်ရင်ပေါ့ အိမ်မက်မက်တာလဲနော်တကယ်သူတော်ကောင်းမို့လို့တကယ်အိမ်မက်ကောင်းမက်ပြီးတော့မင်းတရားကလည်းအရေးပါတာကောင်းလိုက်တာလူလောကကြီးတဲ့ရှိရင်တော့ရမှာပေါ့လို့ဆိုပြီးတော့ထားပါအာမဖြစ်နိုင်ပါဘူးတွေပါတွေမပြောဘူးသိတဲ့သဘောကြတယ်ခွန်ကြီးဆန်းသွားပြီးတော့ဒီတိုင်းသူပြည်သားတွေတဲ့ကမှုတ်ဆိုးတွေကိုဒီခေါ်တာပဲမှုတ်ဆိုးတွေခေါ်ပြီးတော့ အတင်းမုတ်ဆိုးကြည့်များကျွေးဟင်းသာရှိတယ်လို့ကြားဘူးကြပါသလားရှိကြပါသလားကျွေးဟင်းသာဆိုတော့ဒါမုတ်ဆိုးတွေကရှိတယ်ကျွေးဟင်းသာမုတ်ဆိုးတယောက်ကရှိတယ်လို့ကြားဘူးပါတယ်သူရဲ့အဆက်အဆက်သူတို့မုတ်ဆိုးအဆက်အဆက်ကကျွေးဟင်းသာရှိတယ်လို့ကြားဘူးပါတယ်ဟိုဘယ်မှာရှိတယ်လို့ဆိုတော့အိုးဒီဂိတ်စက်ကုတ်တို့ပါလို့ တယ်လို့အဝေးကြီးနေရမှာပေါ့လေသူတို့ကပြောတာဒါကိုရအောင်လူကြီးများမဆောင်ကျင်းနိုင်ကြဘူးလားလို့ပြောတော့တယောက်ကတရားနိုင်ပါလိမ့်ရလောက်เสียရှိပါဆိုတော့တဲ့ပြန်မို့ဆိုးတွေကတော့သူတို့ရနိုင်စရာလမ်းမမြင်လို့ဘာမှတန်တော့ဥမတင်ဘူးအဲ့ဒီမို့ဆိုးကရနိုင်ပါလိမ့်မယ်လို့သူတို့ ရနိုင်တဲ့နီလန်ကိုပြောပါရအောင်လုပ်ပေးပါလို့ပြောတော့မုဆိုးကကောင်းပြီ။သွားပြီးတော့ဖမ်းလို့တော့ရမှာမဟုတ်ပါဘူး။ပရိယေနဲ့ဖမ်းမှရပါမယ်လို့ပြောပြီးတော့ဒီသူရဲ့ညာဆင်ပုံပရိယေဆင်ပုံတွေကိုပြောပြ။ဘယ်လိုလုပ်ရမလဲလို့ဆိုတော့ဒီမြို့နဲ့တော်တော်လှမ်းတဲ့နေရာမှာဘေးမဲ့ရေကန်ကြီးစီမံရပါမယ်။ အဲ့ဒီရေကန်ကြီးတဲ့မှာဘေးမဲ့ရေကန်ကြီးတဲ့မှာငှက်တွေလာနိုင်အောင်စားနိုင်တောက်နိုင်အောင်တလေးစပါးတွေပါတွေစိုက်ပြီးတော့ထားရပါမယ်အဲ့ဒါဆိုလို့ရှိရင်တဖြည်းဖြည်းငှက်တွေတစင်စကားတစင်သာကြားပြီးတော့နောက်ဆုံးဟင်းသာတွေလာရာကကျွေးဟင်းသာများပါလာပါလိမ့်မယ်လို့ပြောတော့ကောင်းပြီရေကန်ကြီးဖန်ဆင်းတာပဲအဲစိတ်ကူးကြီးတဲ့ပြောစရာတော်တော်ကောင်းတယ် ဘေးမဲ့ရေကန်ကြီးနာမှာလူတွေမသွားရဘူးလို့ပြညတ်တာပဲ။တလေးစပါးတွေစိုက်လို့အမတန်ကြည်နူးစရာကောင်းလာတာပါပဲငှက်တွေ။ဟ
ကိုနကမုတ်ဆိုးကလည်းပဲစောင့်တာပါပဲအဲ့ဒါလိုနဲ့ပေါ့လေတော်တော်တော့ကြာမဲ့လက္ခဏာရှိတယ်အမတန်ကြီးကြာလို့ဆိုပါတော့နှစ်ဖက်ကြာခြင်းကြာမဲ့ပေါ့နှစ်များများကြာခြင်းကြာမဲ့ပေါ့အဲ့ဒါလိုကြာတော့ဟင်းသားတွေလာပြီဟင်းသားတွေလာရကဟင်းသားခြင်းတည်င်းပြီးတော့ခုနကကျွေးဟင်းသားများရှိတယ်ဟင်းသားအသက်အဝန်းထဲမှာတည်င်းကြာပြီ ผมมาเบิ่มแม่เยกันนี่ก้าวไล่ซะบ้ามาอ่ตอดเสร็จไม่สิรู้สุดเตียวมาไม่ลาใส่ก้าวน่ะเว้ยเบิ่กินอย่างเงี้ยพี่รอซ้าเสียฤปอไล่ตาเนี่ยเปล่าตั้วจินจ๋าเลยกูตั้วจินแล้วกูหินตาฤก็คนน่ะชวยหินตาชวยหินตาก็พะยาอะหลองชวยหินตากูเปล่าจ๋าเลยตั้วไปอ่ะสิ ตั้วไปอ่ะสิဆိုတော့သမုဒ္ဒရာကိုဖြတ်ကျော်ပြီးတော့ตั้วရတယ်။တင်းတို့မตั้วကြနဲ့။လူနာနီးလို့ရှိရင်စိတ်မချရပါဘူးမตั้วကြနဲ့လို့ဆိုနေပြန်ရော။နောက်တလို့ပဲဟင်းသားချင်းသတင်းပေးပြန်ရော။ตั้วไปอ่ะสิလို့ပူးစားကြပြန်ရော။နောက်တော့ပူးစားလုံးမကပူးစားတော့ကယ်လေးဒီလိုဆိုရင်ตั้วကြတာပေါ့လို့ချွေးဟင်းသားမင်းပါ။လိုက်ပြီးတော့လာခဲ့။ ไล่ลาတော့หมูซุกก็จี้ไปอ่ะชวยหินตาปาลาไปอีเชิญเมียนแล้วตันตะอุดเนี่ยอเชิญเมียนไม่จ่าတော့บ่าวกูชวยหินตาปาลาไปพวกก็เลยตะติเล้เนี่ยเนาะตะติเนี่ยย่าอ๋องลุบปันเนาะเอ้อแล้วเนี่ยโหเมียก็เลยชวยหินตาปาลาไปเลยเลยจ่าไปใส่กู้จี้เลยนี่ใส่เปี่ยวจ้ามาเว้ยเนาะตูรอก้องนี่เปี่ยวได้ฤษาพุ่นนี่ก็เลยใส่ไปแล้วเจนัดตาเว้ย သူတော်ကောင်းတွေတရားသဖြင့်ပြောတဲ့ဥစ္စာသိအားရတာပဲ။ဒါနဲ့မုတ်ဆိုးကဒီအိုးကြီးတွေကသူကပုံပြီးတော့ရှင်ဟင်းသာကြတဲ့နေရာကိုအကဲခတ်။ရှင်ဟင်းသာကဖရာအလောင်းဖြစ်တော့သိအိန္ဒိယရတာလေ။မနေတော့ကဒီနေရာကြတယ်ဆိုလို့ရှိရင်ခဏလေးဒီနေရာပဲကြတယ်။နေရာမလွယ်ဘူး။ ตึกปี้တော့ตมารีก้าวน่ะเว้ยตรมุซุก็ตีบีเนยะ3เยเลยะงาเยสงซ้าไล่เลยဆိုရင်เบยะจ่าလို့ဒီနေရံจ่ามาပဲလို့သူကตีบีตีတော့ကြော်ခွင်းကောင်းကောင်းကြော်ခွင်းဒီနေရံมาฉะทาเอ้นับ5 ကြည့်တော့ကြလို့ကြည့်တော့ကလေးရုပ်လိုက်တယ်ဆိုရင်ကြော်ခွင်းကတည်းမှာတင်းသွားပြီအာငါကြော်ခွင်းမိပြီခုနေအခါမှာကြော်ခွင်းမိပြီလို့မြန်အော်လိုက်လို့ရှိရင်ငါရဲ့ဆွေမျိုးတွေပြန်ပြေးကြလိမ့်မယ်ပြန်ပြေးလို့ရှိရင်အစာမဝပဲနဲ့အစာမဝပဲနဲ့စားစားလောင်လောင်နဲ့ပြန်ပြေးရတဲ့အခါမှာသမုဒ္ဒရာရဲ့ကြပြီးတော့သေးကြလိမ့်မယ်လို့ အဲ့လိုတွေ့ပုညကျင်နဲ့လိုက်တာဒီအရှိမျောတာတွေလေအဲ့လိုတွေ့တယ်သူတို့တခါတည်းကြိတ်ယုံကြိတ်ပြီးတော့ယုံတော့ပထမယုံလိုက်တဲ့အပေါ်ယံအရေကလေးတွေပြတ်သွားတယ်အဲဒုတိယယုံတယ်အဲခုနကအသားတွေပြတ်သွားတတိယယုံအကြောတွေပြတ်ကုန်ဒီတခါယုံလို့ရှိရင်အယုပြတ်ဖို့ရှိတော့တယ် မင်းဆိုတဲ့ဥစ္စာဒီခြေတော့ကျိုးပြီးတော့နေလို့တော့မတော်ဘူးကဲအသေးပဲခံမယ်ဆိုပြီးတော့မယုံတော့ဘူးဒါနဲ့ခြေတော့အဆွေမျိုးဟင်းသားတွေစတာပြီးတော့ဝကြလို့သူတို့မြူးနေကြတဲ့အချိန်ကြတော့မှသူတို့ဘာသာဘာဝအဲဒီမှာကြော်ခွင်းမိနေပြီဆိုတဲ့အတန်မျိုးနဲ့ဖြစ်လိုက်တာတခါတည်းလန့်ပြီးတော့ပြေးကြပြီးတော့ ဒီဘုန်းကြီးတို့ရှင်အာနန္ဒအလောင်းသူကသူမူခဆက်သူကြီးတယ်ဟိုတို့ဟင်းသာမင်းရဲ့ဒီဆက်သူကြီးသူမူခဆက်သူကြီးကပထမအုပ်ကိုမြှောင်လိုက်အဲဒီထဲမှာဟိုဟင်းသာမင်းပါသလားလို့ကြည့်မတွေ့ဘူးဒုတိယအုပ်ကိုစောင့်ပြီးတော့ကြည့်
င်းသားမင်းမပါဘူးတတိယအုပ်ကိုစောင့်ပြီးတော့ကြည်ဆင်းသားမင်းမပါဘူးအာခုနကကြောက်ခွင်းမိတာဟာသူသခင်ပဲဆိုပြီးတော့ပြန်လာပြန်လာပြီးတော့ဒီအနာမှာဆင်းဆင်းတော့ဆရာတော်ဟင်းသားမင်းကနှင်းတယ်သူမူကသွားတော့ဒီကကြောက်ခွင်းမိပြီဒီဘုန်းကြီးတို့လူလူပြောရင်ငါကသေမဲ့ဘူးငါကိုလာပြီးတော့အခေါ်မလုပ်နဲ့သွားတော့သူမူကကသွားသူကပြောတယ်ဒီသေလဲတူတူပေါ်တယ်ဒီရှင်လဲတူတူပေါ်တယ်ဒါနဲ့ဖုန်ကြီးကတော်တော်သဘောကျတွန်ဒတွန်ဒသင်္စရံတိပါရမီသဟာသာရီနောဒုက္ခိတေဒုက္ခိတာဟွန်တိဒုက္ခိတေဒုက္ခိတာတတာပါရမီသဟာသာရီနောရှေးကြောင်းရေးဆက်မေတ္တာဆက်၍သစ်သက်ကြည်နူပါရမီဖြစ်ပေနှုတ်တို့သည်တွန်ဒတွန်ဒလူနိုင်လဲစုံနဲ့လဲစုံ၍ရွေပုံရိပ်စံတရိษံလဲမောင်နှံတွဲကြကုန်လျက်သင်္စရံဒီတွေ့ရာဘုံတဲဂျုံသမဲမှုမခွဲအတူလှိလိတော်မူရလေကုန်ဤဒုက္ခိတေပါရမီဖြစ်ပေတယောက်ဆင်းရဲရောက်သည်ရှိသောဒုက္ခိတာဟွန်ဒီအလျင်းမခွဲအတင်းတွဲ၍အရင်စေတံအစင်းရဲ့ခံကြလေကုန်ဤဒုက္ခိတေပါရမီဖြစ်ပေတယောက်ချမ်းသာရောက်သည်ရှိသောပဒာဒုက္ခိတာကိုစိတ်လံကာသံပမာတို့လျံကအတူချမ်းသာတော်မူကြလေကုန်တည်းပါရမီဖြစ်ပေတွေဟာဒီလိုလက္ခဏာတွေတဲတွေ့ရဆင်းရဲတယ်ဆင်းရဲပဲအဲညီအကိုမောင်နှမတွေတယောက်ဆင်းရဲဆင်းရဲတယ်ကိုယ်လုံးမယုံဘူးသမီးခင်မွန်တယောက်ဆင်းရဲပဲစီကိုယ်လုံးမယုံဘူးဒီဆင်းရဲကိုအတူတူခံကြတယ်အဲ့လိုဆင်းရဲအတူတူခံတော့ချမ်းသာအတူတူစံဖို့ရန်လဲဖြစ်တင်တာဗောစံတိုက်တာဗောပါရမီသဟာသာရိနောရှေးကြောင်းရေးစေမေတ္တာဆက်၍နှစ်သက်ကြည်နူပါရမီဖြစ်ပေနှစ်ဦးတို့သည်တွန်ဒတွန်ဒလူ၌လဲစုံနဲ့လဲစုံ၍ရွေပုံရိပ်စံတရိษံလဲမောင်နှံတွဲကြကုန်လျက်သင်္စရံဒီတွေ့ရာဘုံတဲဂျုံသမဲမှုမခွဲအတူလှိလိတော်မူကြလေကုန်၏ဒုက္ခိတေပါရမီဖြစ်ပေတယောက်ဆင်းရဲရောက်သည်ရှိသောဒုက္ခိတာဟွန်ဒီအလျင်မကွယ်အတင်းတွယ်၍အညင်းစေတံအစင်းရဲ့ခံကြလေကုန်ဤလို့ဒီဟာလေးကြည်ရတာဒါကြည်ရတာသိတော်တာပဲဒီသူမသိကြတဲ့ကောဒီရိုးရိုးလမ်းသာသွားမယ်ဆိုလို့ရှိရင်တော့ဟိုကကြော်ခွင်းမိနေပြီသေဖို့ပဲရှိတယ်အဲ့ဒါကိုဘာမှမမိဘဲနဲ့သူ့မူကစစ်သူကြီးကအနားလာပြီးတော့ဟိုအာပေးတယ်ပေါ့လေအာပေးနေမိုးဆိုးကဟိုကမြင်တယ်ဆိုရင်လာတယ်တခါတည်းအတင်းပြေးလာအတင်းပြေးလာလို့ဒီရေစရောက်တော့လာရင်လာရင်ကဒီမှာဖြင်းတာအဲတစည်းတာကြောက်ခွင်းမိနေတာတစည်းကအနာကနေတော့သူအားအပြင်းသွားတယ်ဟောဘယ်နဲ့လဲဟိုကမိုးဆိုးကလာလို့အနာမရောက်ခင်မဲ့သူမူကကရှေ့ကတခါတည်းစီးပြီးတော့ပြောတယ်အဲအသိမို့ဆိုယခုဒီကြော်ခွင်းမိနေတဲ့ဟင်းသာကတော့တာမန်ဟင်းသာမဟုတ်ပါဘူးဟင်းသာကိုးတောင်းရဲ့အရှင်သခင်ရှင်ဘိရင်ပါဒါကြောင့်ဘာအတွက်ဖမ်းပါတုံးဒီအသားစားဖို့ဆိုလို့ရှိရင်ဖြင့်ကိုမင်းကိုလွတ်ပါကျုပ်နဲ့ဒီအချိန်ချင်းအတူတူပဲ
ကျုပ်ကသားကိုယူပါအာဓမ္မမဟုတ်ဘူးဆိုလို့ရှိရင်တို့ဒီဟင်းသာဖမ်းပြီးတော့ဒီဟင်းသာကိုအလှပြပြီးကစားဖို့ဆိုရင်လဲကျုပ်လိုက်ကပေးမယ်ဒီဟင်းသာမင်းကတော့ဟင်းသာကိုတောင်းရင်အရှင်သခင်မို့လို့လွတ်ပါတဲ့မုဆုကသိအာအာတင်သွား လူနာလေအောင်စကားပြောတာလေအာအာတင်သွားသူ့မမိပဲနဲ့သူကဒီအသက်ကဲတာလေသူအာအာတင်သွားတယ်ဒါနဲ့မုဆုကသူများမဟုတ်ဒီဆန္ဒအမတ်တော့အဲသူကလည်းပါရမီဖြစ်ပဲဆန္ဒအမတ်တော့ဒါနဲ့အဲဟင်းသာမင်းကို ตาตาကလေးသူဖြုတ်တယ်ตาตาကလေးဖြုတ်ပြီးတော့မြက်ပေါ်မှာသွားပြီးတော့ချက်ဂျီလေးနဲ့ဆုတ်ပြီးသူကသိကြီးညိုနေပြီသုံးမူကဆက်သူကြီးကိုကြီးညိုတာနဲ့ပဲသူသူစိတ်ကလေးအမှန်နုညံ့နေတယ်အဲသူကပြောတယ်ကျုပ်စားဖို့မဟုတ်ဘူးအဲကပြီးတော့ ပိုက်ဆံရအောင်အကခိုင်းပြီးတော့ပိုက်ဆံယူဖို့လည်းမဟုတ်ဘူးအဲကျုပ်ကရှင်ဘရင်ကကျွေဟင်းသာကိုရအောင်ဖမ်းပေးရမယ်လို့ဆိုလို့ရှင်ဘရင်ကြေးတော်မျိုးကျွန်တော်မျိုးပြီးပြီးကျုပ်ဖမ်းတာပဲဒါပေမဲ့လို့အပြင်ဒီဟင်းသာအဲသူ့မူခါလို့နာမည်လည်းသိပြီအပြင်သူ့မူခါရဲ့စိတ်ကိုကျုပ်ကြီးညိုလွန်းလို့အရှင်တို့နှစ်ဦးစလုံးကျုပ်လွတ်တယ်ပြန်ရပါတော့ သိကြတာဒါလွတ်ပြလိုက်တဲ့ဆိုရင်သူဟာရာဇဝင်းနဲ့သူ့အသက်သေးစရာရှိတယ်အသေးချင်းသေးစီပဲပြန်မာတော့ဒီရှင်ဘရင်စီကိုရောက်သွားလို့ရှိရင်သိမချရဘူးပြန်မာတော့တခါတည်းလွတ်လိုက်မသွားဘူးဟိုကဟိုဒလို့ဆိုရင်ဒလို့ဆိုရင်ဟင်မမင်းက ရှင်ဘရင်ကအဖမ်းခိုင်းလို့ဆိုလို့ရှိရင်တို့ကိုအတင်းကမလွတ်ပိုက်ဘူးမလွတ်နေတော့တို့ကိုရှင်ဘရင်စီရောက်အောင်ပို့ပေးပါမဟုတ်ဘူးရှင်ဘရင်စိတ်မချရဘူးတို့ကြတော့အဲဟင်းသာအသာစားခြင်းလုံးမသိပါမှမသိစိတ်မချရဘူးပြန်ပါတော့ဘာမဟုတ်ဘူးအဲပို့ပေးပါဆိုတော့မတက်တာဘူးသူဟင်းသာ နှစ်စီးကိုပိုပဲဒီပဲဆိုင်းတီမှန်ပြီးတော့ဘေးကသိခက်တဲ့ရံပြီးတော့ဟင်းသာနှစ်စီးကိုဆိုင်းပေါ်တင်ပြီးတော့သူထမ်းပြီးပို့ရှာရတယ်ဒီတော့ဘုန်းကြီးကပါရမီဖြည့်ပတ်တွေသိကောင်းတယ်ဒီဆန္ဒအမတ်လောင်းပါလေပါရမီဖြည့်ပတ်ဖြစ်လို့ဒီစိတ်ရောက်သွားတာနှုံးမလို့ရှိရင်ဟင်းသာမိကြဲကိုကဟိုငါသူ့တော့လက်တော်တွေတော့ အာကြီးရတော့မှာပဲလို့ဒီဘက်ငဲလိုက်လို့ရှိရင်တလန်းသွားကြရစ်ရှိတယ်တတိပတ်တွေပဲဒွန္ဒဒွန္ဒအသင်္စရံတိပါရမီသဟဇာရီနောဒုက္ခိတေဒုက္ခိတာဟွန်ဒီသုခိတေသုခိတာတရာပုညသိကြည်ညိုတယ်ကိုဆန္ဒလည်းသိကြည်ညိုတယ်ဒီအမုတ်ဆိုးကိုလည်းသိကြည်ညိုတယ်ဟိုသူမူကဆက်သူကြီးကိုလည်းသိအားရသိကြည်ညိုတယ်ဒါနဲ့ဆိုပါတော့ ရှင်မင်းစီရောက်သွားတော့ရှင်မင်းရောမိဖုရားရောဝန်သာအားရစစ်ကြိုပြီးတော့တရားအလုံးကျွေးရင်သာကိုရှင်မင်းကပွေတက်သူကြီးအဲသူမူကဆန္ဒနာအလုံးဆင်းသာကိုမိဖုရားကြီးကပွေလို့ဒါသပလင်ပေါ်တင်းလို့ဒါတဲ့သကားတွေပြားတွေလူထားတဲ့ပေါက်ပေါက်တွေပါးတွေများကျွေးညဘက်ရောက်သွားပြီအဲမိုးစိုးကြီးကို သူတို့လက်တော်များပေးလို့ပုံစိုးကြီးကိုချမ်းချမ်းသာသာရာထူးတွေများပေးလို့အမတန်ကောင်းပြီးတော့နေပြီးမှဆရာလောင်းကအဲသူ့မူကလောင်းကအပြစ်တင်တယ်ဒီဘေးမဲ့ဘေးမဲ့ကံကြီးကဘေးမဲ့ဘေးမဲ့ဘေးမဲ့လို့ကြွေးကြော်ပြီးတော့တဲဘေးမဲ့တယ်ပေါ့လေသူတို့ဖမ်းလိုက်တာတကယ်လေလေပေါ့လေရှင်မြင်တာမဲတဲ့ဗာနဲ့ဖြစ်သူ့မူက
Tidak tamu yang ada apa. Juga cendari putra alam ni. So kemateri alam itu tamu yang. Now the segala mire teroleh piu pilu. Saya alam ni naga. Alam jamah ya lah. Alam jamah jaya no. Alam jamah jawab. Alam turagam tiari cinja ya lah cinja bare. Siapa yang lo pido? Membawaan dia ada seorang mama na ematan dia pido meyo dah de. Elo memeyo yo ni de dua jam. Tama lo bawa je mian dua bide kam jauh pula lo. Elo me de me de aku. Senari putra lang siapa yang tanya mama ni? Danang dilang perisa gang izawan madawan tabang. Ego dan awi hengdin sa kandeng sa awi rodanang. Ese de gudale dambe tide patami adani. Tado me zaya de bidi domenatin sa nabagang. Macau pude. Emetan piyo bare. Tamanom bare dwe bido cilai mide aga. Mimi ma. Tibi song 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 nong siman thara pilo. Wamiya wangdane pilo bare. Danang bilang perisagan izawong madawong tabang. Danang sonja begang ludanjin sure danagu. Adani mimi nai. Padang padang do gongso adin tuimiya di piwi. Pralogang damalongi nangkabegu. Nabaye miodwe tausaywe majau ya wadadi. Semanong logang majau bau. Jau sure uza danang mapare dure jau jadabem pupula. Jangan umar oli, nasi ni, ni. Alu dana rebelo, tangdu bidar re, jika yare, kondo tega, kue belo, macam siapa re tu di, alu dana belo. Ni day ni barre, di lo, niam niam le, dera luje day lo, macam ikhnan niam, senzalai dia kan. Mimi dana jiji, belo, day bisi tema siunlang wam yang ni barre. Tamalon aje dua rai, emtang wam dana ni barre lo. Tisgal itu ni ya, aja re, aja. Tiada tu, lu dega, nafem miba tu, nafem mido faru, mimi ro dulu, tu aja. Oh, dana re, dom pula ya. Wamya wang dadi, bangaror re, sampung beradi nyoya re, layau deh, mai suere cuya muiya re, wamya wang dana pusu ya re. Tidak nari dua lo, wanda ya. Ada lo dana aji jari abingku. Kau tua leya ya ma masih senyer dure tu eli. Lang tua re kama jatuh boh ma demo boh ma masih senyer dure tu eli. Tu re kaca lo cemi miga subaro sah jatuh si agli sah re solo cie ni apa ma urun ni ni tungsong bau kini ya. Tungsong bau uye. Ada lo poli. Apa ye? Doa ya tunggu sama aku. Ada, lu keliga leh cuci udara. Keliga leh cuci cuncun ye. Kuzam eh, asalnya cuci ralu. Teka deh yang mimi cie mawe, toroli doja deh duduga. Saja ni ada ni, dulu kan sistem ni deh. So baru bahu angamu sore solo cie, yang ku kuat sedet dema meja bula sadi. Kau siapa ni? Oh, ui, sabar sabar. Kugale ngamu tampan le dire suwaro po. Sabah sabah jama kudo piu beyazi. Jama kudo piu beyazi. Do sabah sabah jama kudo piu beyazi. Di hal ini lem nezi jemu ponyi gade. Lem nezi jemu. Tuare lare kamar belo siyeng. Kumulewe bama le umulewe. Tukam ya miyam le secha nalo. Duruga moji me. Malay lukale ne. Malay mengale ne. Lehima lai ta. Daru daru. Sayang sayang, lima lagi. Kualam berdaya lu canggah bazi, naga ni belau malay macam je benar tu kamyang. Emtan si canggah tu ada. Berdaya bolu dana lepas dia, berdaya lepas dia. Kualam ber, kalau saya dia, yang biru berdaya bolu, mulai dilu gele canggah bazi, dia mewah tu gele canggah bazi, berdaya bolu. Belau kau ni dana le. Kau ya kau ya jalo kau ni yang jalo lewe dulu bersin sin ye ye ne belu pi ni dulu. Paduh vali ni makan lure si masih lure. Muli bahasil lu vali madun kuka biar biar dulu. Bahasil, wae me ya bula wae ya lagi me
ငွေကမတတ်နိုင်ကြလို့ကဲပါဝယ်ပါဝယ်ပါဝယ်ပါဒီစေကုသိုလ်ပြုစမ်းမရစီအိမ်မှာရှိလို့ရှိရင်လည်းပဲဒီစေကလေးသုံးစမ်းပါဦးအိမ်မှာကိုပဲဆေးရထားလို့ဒါကလေးကရက်သားကလေးဒါလေးကဓာတ်နှုတ်ဆေးကလေးအဲဒါလေးကအချောင်းစိုးဆေးကလေးမလွဲနိုင်တာလေးတွေထားလို့ဆေးရပေးလို့ကုသိုလ်တွေလေးအထိုင်းလျောက်ပစ္စည်းရှိလို့ရှိရင်ပြုစရာတွေများလိုက်တာဒါနစွန်ကျဲပေကံလူတန်းခြင်းဆိုတဲ့ဒါနပါရမီကိုအတ္တနိမိမိ၌တမ္ပတံတမ္ပတံတော်ကောင်းစွာသင်မြတ်သည်ဖြစ်၍ပရလောကတမလွန်ရေနှောင်ကာဘေးကိုနာပါ၏မျောတွေထောက်စား၍မကြောက်ရပါသည်ဘာကြောက်เสียရှိလဲဘာကြောက်เสียရှိလဲအသင့်ပြင်အာလုံတတ္တဝါတွေဝန်လေးနေတဲ့ဥစ္စာကသိရမှသိကြောက်တယ်ဘုညာဘာကြောက်เสียရှိတုံးသိရမှသိပျော်เสียရှိတယ်လို့ပြောလိုက်စမ်းပါလို့သိရမှကြောက်เสียလို့မယူဆပါနဲ့ပျော်เสียကိုကုန်းလိုက်တာလို့ဘာပြည့်လို့ပြောစရာကောင်းရမလဲလို့ဆိုတော့ဟိုဒီနေရာကဒီအိမ်ကလေးအဲပျောက်သွားတဲ့အခါကျတော့ဟိုနေရာကျတော့ဟိုအိမ်ကြီးနဲ့ဟိုနေရာကျတော့ဟိုတိုက်ကြီးနဲ့ဒီနေရာကဒီအချွေရံနေနဲ့ခွဲသွားတဲ့ကဟိုနေရာကျတော့ဟိုအချွေရံတွေကပိုးလို့ကြီးကျယ်နေသည်ဘာကြောက်စရာရှိသလဲပြောစရာလို့ဒီလိုဖြစ်အောင်ဒီတဘောကပြောင်းလိုက်စမ်းပါအားလုံးအယူအဆတွေပြောင်းလိုက်စမ်းပါဘာမှနောက်ဆန့်တင်းเสียမရှိပါဘူးလို့သီလ၅ပါး၈ပါး၁၀ပါးကစဆံရသီလကိုတမ္ပတံတမ္ပတံတော်ကောင်းစွာအသိမြင်ရသည့်ဖြစ်၍ပရာလောကံဓမ္မလွန်ရေနောင်ကားဘေးကိုနာပါ၏မျောတွေးထောက်ဆ၍မကြောက်ရပါသည်သီလနဲ့စဉ်းစားလိုက်တော့တန်ရမမင်းကြီးကောင်းလိုက်တဲ့သီလမိဖုရားကလည်းကောင်းလိုက်တဲ့သီလပါဏာတိပါဒမရှိပါဘူးအဒိနာဒါနမရှိပါဘူးကာမေတုမိစ္ဆာစာရမူတာဝါဒသူရာမေရယမရှိပါဘူးတဲကောင်ဒုစရိုက်ဆယ်ပါးတဲ့ကကြည့်လိုက်လို့လေဘာမှကြီးကြီးကျယ်ကျယ်မတော်တာတွေမရှိပါဘူးဒုစရိုက်တွေလည်းရှင်းလို့သိတ်ကောင်းတာဒါနံသီလံပရိစ္ဆာကံစွန်ကျပေကံဆိုတဲ့ပရိစ္ဆာကတရားကိုပရိစ္ဆာကံလက်ရှိဝတ္ထုပစ္စည်းတွေကိုစွန်ကျနိုင်တဲ့ပရိစ္ဆာကစေရနာကိုသမ္ပတံသမ္ပတံတော်ကောင်းစွာအသိမြင်ရသည်ဖြစ်၍လက်မနှေးဘူးအကြီးကြီးပေါ်လေတိုက်ကြီးတာကြီးတွေတူဖို့မဟုတ်ဘူးလက်မနှေးဘူးနည်းနည်းကလေးစွန်လို့ဘုန်းကြီးခုနကပြောပြီးသားဖြစ်တဲ့စွန့်ကျဲမှုကလေးတွေဒီယဟန်သင်္ကားနဲ့တွေ့ပြန်ယဟန်သင်္ကားနဲ့တွေ့လို့စွန့်ကျဲမှုကလေးတက္ကမကြီးဆင်းရဲတဲ့သူတွေနဲ့တွေ့ပြန်မကြီးဆင်းရဲတဲ့သူတွေနဲ့တွေ့လို့စွန့်ကျဲမှုကလေးတွေအဲ့လိုအားလေးတွေကိုမှရှိလို့ဒါတွေတွေးကြည့်လိုက်တော့ကြီးဆန်းပါစီအသက်အိုဆန်းပါစီသိဆန်းပါစီဘာကြောက်เสียရှိသလဲအသင့်အသင့်အသင့်ပြင်ပြီးသားအသင့်ပြင်ပြီးသားကြောက်ဆိုတဲ့ပုံကူဟာဒီလိုအသင့်မပြင်လို့ကြောက်တာလောကဂုံပကာသနာတွေနဲ့လျှောက်ပြီးတော့လိုက်လေလို့ကြောက်ကြတာဂုံပကာသနာတွေနဲ့မလိုက်ပါဘူးတကယ်သဘာဝဓမ္မတွေနဲ့သာလုံနေပါတယ်ဆိုလို့ရှိရင်ဘာမှကြောက်เสียမရှိဘူးဒါနံသီလံပရိစ္ဆာကံဣဇဝံမတဝံတပံဧဇဝံယောတာဖြောက်မှခြင်းဆိုတဲ့တရားကိုကိုနဲ့နေလေရိုးရိုးကလေးရိုးရိုးကလေးပါသူများအထင်ကြီးအောင်ခံနဲ့မနေပါဘူးနှုတ်နဲ့ပြောတော့ရိုးရိုးကလေးမှန်မှန်ကလေးပြောတယ်ဖြောက်ဖြောက်မှတ်မှပြောတယ်မှန်တာကလေးပြောဒီလိုစိတ်ကလည်းဖြောက်မှတ်လိုက်တာကိုရောနှုတ်ရောစိတ်ရောဖြောက်မှတ်လိုက်တာဒီလိုဆိုကုသိုလ်မြေရနေတာမတ္တဝနုညာသိမ့်မွေတဲ့မတ္တဝတရားကိုသမ္ပတံသမ္ပတံတော်ကောင်းစွာသင်မြင်ရသည့်ဖြစ်၍စကားပြောတော့လဲချူချူသားသားစိတ်နေစိတ်ဓာတ်ကလည်းနူးနူးညံ့ညံ့ကိုယ်အမူအရာကလည်းလူကြီးတွေနဲ့တွေ့တော့လူကြီးတွေနဲ့ယိုသေးသေးသူကမင်းပဲစိုးပဲထက်တမ်းပဲနေပြီမဲ့လို့လူကြီးတွေနဲ့တွေ့တော့ထိုင်မထိုင်မထိုင်မအဲလူကြီးမင်းဒီနေရာထိုင်မပြီးတော့မှသူအကြောင်းအားလျော်စွာအမှုအားလျော်စွာစကားပြောနူးနူးညံ့ညံ့ကလေးစကားပြောလို့နူးနူးညံ့ညံ့ကလေးဆက်ဆံလို့သိက္ခာလည်းတကယ်အမှုညာလို့ဘာကြောက်เสียရှိတမလွန်ဘာကြောက်เสียရှိတော့ဒါနံသီလံပရိစ္ဆာကံဣဇဝံမတဝံတပံဥပုသ်ဆောင်ရတော့မယ်ဆိုတဲ့အကျင့်ကြတော့သီသီချာချာစောင့်လို့ဟောသူများစောင့်တယ်လို့စောင့်လို့တော့ပျော်ယွံ့တော့မကောင်းပါဘူးဟိုလူတွေစုပြီးတော့စကားပြောတဲ့ဥပုသ်ဆောင်မျိုးအကျင့်မျိုးတော့သဘောမကျပါဘူးဒါနဲ့ဥပုသ်ဆောင်လဲဆိုရင်တရားများထိုင်လို့ภาวนาเมียปွားလို့မဆောင်နိုင်တယ်မဆောင်ပဲနေစောင့်နေတယ်ဆိုလို့ရှိရင်ဝိจิตတန်းကြီးမဆောင်ပဲနေတကယ်အကျင့်ပဲခဏဒါကနေ့ပူကျင့်တယ်အကျင့်က
ခါတိုင်းတဲ့ပူကျင်းတဲ့တပကိုကျင်းလို့ရှိရင်ချိုးချိုးချန်ချန်လဲကျင်းရမယ်ချိုးချိုးစားစားလဲကျင်းရမယ်အဲလိုကျင်းလို့ဒါနံဒီလံပရိစ္ဆာကံဣဇဝံမတ္တဝံတပံအေကောတံအမျက်မထွက်ခြင်းဆိုတဲ့အေကောတရားကိုဒီကိုကအဆင့်တမ်းမြင့်နေတယ်ဆိုလို့ရှိရင်ဒေါသသိမ့်မထွက်အောင်ချုပ်ပြီးရဒေါသထွက်လဲလို့ရှိရင်နောက်နည်းနည်းစိုးစိုးဝါးဝါးလေးတွေဖြစ်တယ် ဒါဆိုကြတဲ့ကဒေါသဖြစ်အောင်တကယ်မနဲ့စောစောအိယာကထားတယ်ဆိုကိုယ်ပဝန်းကျင်လူတွေချမ်းသာကြပါစီအဲ့မျက်စီတဲ့အာယုန်ထဲမှာတင်လာအဲ့ဒီလူတွေချမ်းသာကြပါစီမေတ္တာပို့တော့မေတ္တာတက်ကအိတ္တသဘောမျိုးနဲ့ဝန်းထဲမှာစိတ်နေတော့ကိုရတနာဒေါသမဖြစ်ဘူးသူများထွက်တတ်တယ်ဆိုမဲ့ကိုယ်မထွက်ပါဘူးသူများဒေါသဖြစ်တယ်ဆိုလဲကိုယ်မဖြစ်ပါဘူးဘာဖြစ်လို့မေတ္တာနဲ့နေတယ် အထက်တန်းရောက်လေးလေးမေတ္တာကပွားရလေးလေးအထက်တန်းရောက်လေးလေးဒေါသကိုနယ်လို့မြတ်တာကိုကြည်လို့အဝိဟိန္တမညင်းစေခြင်းဆိုတဲ့အဝိဟိန္တတရားကိုခန္တိသီခံခြင်းဆိုတဲ့ခန္တိတရားကိုသံပတ္တံသံပတ္တံတော့ကောင်းစွာအသင်မြင်ရသည်ဖြစ်၍ဟိုအလောင်းတော်ဖြစ်တဲ့သံယမမင်းမတော်ဒီလက်သိခံတယ်မညင်းစေပါဘူးတိုင်းသူပြည်သားတွေ တိုင်းသူပြည်သားတွေညှင်းဆဲရမှာစိုးလို့ကိုစောစောစီစီကလေတိုင်းသူပြည်သားတွေတရားသဖြင့်ဆုံးမှာထားတရားသဖြင့်ဆုံးမှာတာတော့ညှင်းဆဲရတယ်အဖြစ်မျိုးမရောက်ဒါကြောင့်ညှင်းလဲမညှင်းဆဲဘူးတချို့မတော်မတဲ့တာတွေတွေ့လာလို့ရှိရင်သိခံလို့အဝီရောဒနာတိုင်းသူပြည်သားလူအများနဲ့မဆန့်ကျင်ခြင်းဆိုတဲ့အဝီရောဒနာတရားကိုတိုင်းသူပြည်သားနဲ့ဘယ်ကိစ္စမျိုးမဆိုးမဆန့်ကျင်ဘူး ဘူဂျီမာကြီးတဲ့နဲ့တိုင်းမင်းတို့တိုင်းသူပြည်သားတွေကိုပြောပြလို့အဲလိုအနေနဲ့နေလာတော့မင်းညင်တရားဆယ်ပါးနဲ့ပြည့်စုံလို့မကြောက်ပါဘူးတဲ့တမလွန်ရေးကိုမကြောက်ပါဘူးလေမကြောက်ရုံနဲ့မကဘူးတွေးကြည့်လို့ရှိရင်ပြင်တတော်မေးစားရတဲ့ပီတိသောမနာသင်္ဆာနဗကံတတော်တို့ဒါနသီလာစတဲ့ကိုရှင်တရားတွေပြည့်စုံ၍နေခြင်းကြောင့်မဲကျွန်ုပ်မှာပီတိနှစ်သက်ဝမ်းမြောက်ခြင်းဆိုတဲ့ပီတိဒီ၎င်း အနာပကံပြောရေမကုန်နိုင်လောက်အောင်များပြသောသောမနာသင်္ဆာဝမ်းမြောက်ခြင်းဒီ၎င်းဇာယတေအမြဲမသွေဖြစ်၍နေပါသည်တဲ့ပြုတ်မလေးတဲ့ကျွန်ုပ်မှာဒီတမလွန်ဘဝအတွက်ဘယ်တော့မှမမေ့ဘူးဒီအကျင့်တရားတွေနဲ့အမြဲပြည့်စုံပြီးတော့နေတဲ့အတွက်ကြောင့်အမတန်ချမ်းသာပါတယ်စိတ်အမတန်ချမ်းသာတယ်စိတ်အမတန်ပျော်ရွှင်ပါတယ်လို့အဲလိုနိုင်ငံမင်းကပြန်ပြီးတော့ဖြေတော့ လေသာနန္ဒကကဖဲပြီးတော့လွန်းလွန်းဆွတ်ဆွတ်နောင်တွေ့ရစီအောင်ဆိုတာမျိုးနဲ့အဲလိုအနေမျိုးနဲ့လွတ်လိုက်တော့ဟိုကလည်းပြန်သွားကြတယ်မလဲပဲစိတ်ကျင်နာလို့ကုသိုလ်တရားတွေတိုးတဲ့တို့အောင်နေကြပြီးတော့ဘုန်းကြီးကလေတွန်တာတွန်တာသင်္စရံဒီပါရမီသဟာဇာရီနော ဒုက္ခိတေဒုက္ခိတာဟွန်ဒီသုခိတေသုခိတာသရာလို့အဲသဘောကြတယ်သူတော်ကောင်းအလောင်းလျာတွေ့ကြတွေ့တော့လည်းတွေ့ကောင်းတွေ့လိုက်ကြတာအဲခုဘုန်းကြီးတို့အလှတကားတွေဒီမိသားတစုတွေနှစ်ဖက်မိသားတစုတွေကံကံကောင်းလို့အကြောင်းသင်လို့တွေ့ကြတယ်အဲဘုန်းကြီးတို့အကြောင်းမှာကျေးဇူးတော်ခုနကလူသားတန်တာဒါနတွေကြောင့်များပြီဆိုပါတော့ ဘုန်းကြီးတို့ရဲ့ဟောလိုက်တဲ့ဆုံးမလိုက်တဲ့တရားတွေဘုန်းကြီးတို့ကြောင့်မှမြင်ရတဲ့သာသနာရေးတွေတွေ့ပြီးတော့နှစ်ဖက်လူကြီးတွေရောလူငယ်တွေရောဝမ်းမြောက်ဝမ်းသာနဲ့ပြန်ပြီးတော့တို့ကုသိုလ်တွေတော့အများကြီးရသွားပြီအဲ့ဒီရတဲ့ကုသိုလ်နဲ့တို့တင့်တိမ်မနေကြစုံနဲ့တို့လေလူကြီးတွေကလည်းတရားများအားထုတ်လူငယ်တွေကလည်းသီလများငါးပါးသီလများကျူးစာထိန်လို့ဘုန်းကြီးပြောတဲ့ဖြုံပြောင်မှမှာကိုရောနှုတ
ကမမတ်တော်ဆိုတဲ့နုနုညံ့ညံ့စကားပြောလို့နုနုညံ့ညံ့သိထားလို့အဲ့လိုနေပြီးတော့တို့လေသန္တရာမှာမေဖို့နိဗ္ဗာန်အတိသွားရမယ်ခရီးကြည့်ကြည့်မကြောက်ရအောင်ယခုနေကဘာဝနာပွားတဲ့သူကပွားလို့ဒါနသီလသွားနိုင်တဲ့ဘက်ကရွက်ဆောင်လို့သူကောင်းစစ်စင်နဲ့နေကြလို့ကြည့်ရင်တို့တမလွန်ရေးကြောက်เสียမှာပြပါဘူးလို့အဲ့လိုတွေးပြီးတကလားရှိကသူတော်ကောင်းတွေ
ီတရားတွေကြည့်လို့မတမလို့မကြောက်ကြပဲနဲ့နတ်ပြမားတွေဖြစ်ကြတာမေဖို့နိဗ္ဗာန်ရကြတာဘုရားဖြစ်ကြတယ်ရှင်အာနန္ဒာဖြစ်ကြတယ်ရှင်သာတိဗုဒ္ဓတာဖြစ်ကြတယ်အဲ့ဒီဖြစ်တဲ့လမ်းကိုတို့သွားနိုင်အောင်ကြိုးစားမယ်လို့နှလုံးသွင်းပြီးတကလာဒီဥဒန်းကိုကျူရံဒီဂါထာကိုဥဒန်းကျူပြီးတကလာကိုယ့်ကိုယ်ကိုသူတော်ကောင်းစစ်စစ်ပြအောင်ကြိုးစားရမယ်ယေဟိတတ္တာတိကုနေဟိဒေဝတာဒေဝတံကတံမေချံပိဒေသဝိဇံတိအဟောမေကုဏဝန္တတံဒေဝတာသတုမဟာဝတိန်သာနှင့်နတ်ရွာ6လီမြမပြည်ဝဲကိုးစီစံစားနတ်မြမအများတို့သည်ယေဟိတတ္တာတိကုနေဟိသတ္တသီလာမြတ်သူတနှင့်သာကပညာသင်္လာလောက်လုံးအကျဉ်းကျေးဇူးဂုဏ်တို့ကြောင့်ဒေဝတံယောဂမကဥပမတွေစားတော့ဖွယ်ရေးနေထိုင်ရေးနှင့်မြင့်မေသောတာကင်းစင်ကွာလာမြမနိုင်ရဖြစ်သူကတာဤလူပြေမှာသုတေကြလင်ခဏမနေကောက်ရောက်ကြရာဒီကုန်မီဒေကုဏာနတ်မြမနံကခမြန်းဖို့အစွမ်းလောက်လုံးထိုကျေးဇူးဂုဏ်တို့သည်မေချံပြီးဖရာအကြိုက်တရားလိုက်၍အားဆိုင်နှစ်လိုဤငါကိုမာလီသံဝေဇန်ဒီအမြဲမပြတတိချ၍မလပုန်ဒီရှိကြပေကုန်၏ဒေကုဏာနတ်မြမနံကကမြန်းဖို့စကံလောက်လုံးထိုကျေးဇူးဂုဏ်တို့သည်သံဝေဇန်ဒီအမြဲမပြတတိချလျက်မပြပုန်ဒီရှိကြပေကုန်၏ယတမေဒါနစာဂီပါရမီဖြင့်သာကြည်မွေးလျောသတ္တမေဒါနစာဂီပါရမီဖြင့်သာကြည်မွေးလျောအပျော်ကြီးပြော၍နေသောသူငါမှာမနုဿတံပတိရူပဤဒေသ၌ဖြစ်ရစင်းစစ်လူအဖြစ်ကိုသုလတံဝတ္တာသန္တရာနောင်ရေးမျိုးကောင်တွေး၍အင်းမြှွှင်ပြောဩအရာတော်တိသွားတကားဤမိမိကိုယ်ကိုမိမိလေကျူးစာရဘုန်းကြီးတို့ကပြောယုံပြောနိုင်ကြတယ်သတိပေးယုံပေးနိုင်ကြတယ်သံသရာခရီးအခြေကြီးသွားရမယ်ဆိုတာကိုနားလဲစေခြင်းတယ်အဲ့ဒီအခြေကြီးသွားဖို့ရန်လမ်းခရီးတွေဖြောင်းပြီးတော့နေဖို့ရန်ဆိုတဲ့ဥစားကုနေကဒါနာလဲကြိုးစားရမယ်ငါးပါးသီလကစားပြီးတော့စွန့်နိုင်တဲ့လက်လမ်းမီသီလတွေကြိုးစားရမယ်ငယ်ပင်မယ်လို့လုံးလုံးဝိပဿနာဘာဝနာကိုပြစ်မထားလိုက်ရဘူးဩတော့ယုံနံတွေဟာတဖြည်းဖြည်းရင့်လာပြီတပြေးပြေးကြည်လာပြီတပြေးပြေးအိုးလာပြီတို့တွေရာလေတဘဝသွားလို့ရှိရင်ဒီစီစိမ့်လေးလည်းယူမသွားနိုင်ဘူးဒီခန္ဓာကိုယ်ကြီးကိုလည်းယူမသွားနိုင်ဘူးတယောက်နဲ့တယောက်လက်တွဲပြီးတော့လည်းမသွားနိုင်ဘူးတို့ကုသိုလ်ပါရမီတွေယူပြီးတော့သွားရမယ်ဒါတော့ကုသိုလ်ပါရမီတွေကအကောင်းဆုံးဆိုတဲ့ဥစ္စာဒါနသီလအပြင်ဘာဝနာဆိုတာရှိသေးတယ်အဲ့ဒီဘာဝနာကိုတို့ဝါပြီးတော့မမြဲတဲ့ဤယုတ်ဤနံဤခန္ဓာအဖြစ်ကိုယ်တို့တရားတွေတို့ပါအောင်ကြိုးစားပြီးတကလားမြဲတဲ့နိဗ္ဗာန်ကိုတို့မြင်မောက်ပြုနိုင်စေရမယ်ဒုက္ခများမြောင်းတဲ့ဤသူပုံကြီးဖြင့်ဒုက္ခအစစ်ဖြစ်တဲ့နိဗ္ဗာန်ကိုရအောင်တို့ကြိုးစားနိုင်ရမယ်ယခုအတန်မှာအင်မတန်ကောင်းတဲ့သာသနာတွင်ဆရာကောင်းတမကောင်းတွေရှိတဲ့ဘဝမှာတို့မကောင်းတဲ့တရားတွေကိုတော့အစွမ်းကုန်ပဲပြီးတော့ကောင်းတဲ့သူတော်ကောင်းဖြစ်ဖြစ်သူတော်ကောင်းစစ်စစ်အဖြစ်နဲ့အင်းရတီတောင်လူပေါင်းမှနေမယ်လို့အဲ့လိုနှလုံးသွင်းပြီးတကလားဒါနာရှင်ဖြစ်အောင်ပစ္စည်းဥစ္စာဘာမှမကုန်ပဲနဲ့၅ပါးသီလရှင်ဖြစ်အောင်၅ပါးသီလကတခါတခါတိုးတက်ပြီးတော့၈ပါးသီလတို့၁၀ပါးသီလတို့စောင့်နိုင်အောင်အဲ့လိုသီလစောင့်တိုင်းစောင့်တိုင်းမမြဲတဲ့ဒီခန္ဓာကိုယ်ကြီးမမြဲတဲ့ဒီခန္ဓာကိုယ်ကြီးဘဝများစွာတို့ငါလည်းချုပ်ကျက်ပြက်ခဲလှပြီးနောက်ဘဝများစွာသံသရာကာလပါလို့ကြာလေသမျှလည်းဒီရုပ်ဒီနာဒီခန္ဓာတွေဟာထုတ်ကြပြစ်ကြမဲ့ယုံ난ခန္ဓာတွေကြီးပဲအဲ့ဒီထုတ်ကြပြစ်ကြမဲ့ယုံ난ခန္ဓာတွေကိုသာယာနှစ်သက်တတ်မဲ့ပြီးနေလို့ရှိရင်အပယ်လေးပါနဲ့ဝေးကြမှာမဟုတ်ဘူးဒါတော့တို့ဟာလေသူတော်ကောင်းစစ်စစ်ပါရမီရှင်ဖြစ်အောင်ယခုဘဝကမမေ့မလျော့နေ့တိုင်းနေ့တိုင်းတူအောင်ကြိုးစားမယ်လို့အဲ့လိုနှလုံးသားပြီးတကလားလူကြီးများနဲ့တကွနှစ်ဖက်သောမိဘများနဲ့တကွပေါင်းတို့အမှုတကာအမှုမတွေပါဆွေမျိုးညာတိတွေပါသူတော်ကောင်းစစ်စစ်ဖြစ်အောင်ကြိုးစားနိုင်ကြစေကုန်တည်း